တွေမှာချစ်ကြတယ်ရန်ကုန်မှာချစ်ကြတယ်မန္တမ2 ယောက်အကြောင်းကိုတက်ဆက်ပေးတာမှာဖြစ်ပါတယ်ရှင်ငါမောင်လေးကဘယ်နဲ့တော့ခဲ့လဲမသိဘူးဟိုဖက်အိမ်ကသူစီသမီးရဲ့သူပြောမှာမဟုတ်ဘူးငါမောင်လေးသူ့တိုင်ချင်းနဲ့လောက်ကစားနေရထင်တာတော့ခေါ်မှဒီနေ့အပြင်မထွက်ရဘူးလို့ပြောထားတာမသိအောင်အရင်ထွက်သွားတယ်နော်ဈေးတော့မသွားသေးသူ့လိုက်ရှာနေတဲ့အချမ်းကုန်ကြီးမရောက်သေးဘူးဒီမှာလည်းမရှိဘူးဒီကလေးရလဲမမလာလဲရလားဘာလာလဲရလဲအနည်းမပြောလိုက်ရှင်နော်တာဘာလို့မလို့你都给3年了好都短了等一次我那片嘛对家没咩来安妈妈来安那西啊妈同样的都没有过来嘛你呢呀妈妈也看没你也看呀没呢မှာဟင်းနေလဲငါမချက်ရသေးဘူးနေ့တမနဲ့တော့လိုက်ရှာနေရဟာမမလာသွားမယ်မကစားနေရမယ်ကစားရှိသေးတယ်အမလေးအခုမှပဲဒီနေ့ဘယ်မှမသွားဘူးလို့ညပြောထားမဟုတ်လားမနဲ့ဆိုစီပဲသွားခဲ့ငါနေ့စိတ်ဆိုးပါပဲမလေးညနေကျမှငါနေ့ကိုကားနဲ့ပြီးတော့ချင်နေရလိုက်ပုံမယ်ခုဆင်းသွားမယ်နာထိုင်နေနော်ဒီနားမှာစောင့်နေနော်ငါဟင်းချက်ရမယ်ဟောမဖဲဟင်းချက်ပြီးလာလိုက်ခဲ့တော့စားမယ်ဘာဟင်းလဲမညုံးလေsandwich မမရဲ့ sandwich စားလို့ကောင်းနေအေးစောက်ကောင်းပြီးရပဲပြီးရင်ကနေမူကြလိုက်ပို့အောင်မယ်အမလောကန်ဒီနေ့တနေ့နာနေနေဘယ်မလောနဲ့ပြောတာဟုတ်ကဲ့မစားပြီးတော့ဆွေးနွေးလာအင်းကြီးတော့လေအပြင်မှာစောင့်နေမယ်နော်ဟုတ်မခင်နေမှာပဲလေးတော့ပြီးတော့နားလေးပြီးတော့ဒီတော့မယ်နာနေကညနေကျရင်တော့တကယ်လေးပို့မှာနော်လိုက်ပို့မှာပါမလေးရဲ့ခေါ်ချင်မပဲခါလိုက်ဘူးလေငါနေဟိုငယ်ငယ်တော့ဆောက်ရှောက်ခဲ့နော်ဘိုက်ထင်းနေရလေတာကြီးလာလို့ဆိုရင်အဲ့တက်ကတူကြောင့်မှထားနော်မမထားပေးပါပဲမောင်လေးရဲ့သူတို့ကရန်ကုန်မှာချစ်ကြတယ်မန္တမလေးဖြစ်ကြပြီးတော့သူတို့ကအချစ်ချင်းကြတာပဲဒါပေမဲ့မောင်လေးချင်းကရန်တော့ဆိုပါရဲ့တဲ့ကြောင့်မူကြမှာသူ့ကိုငဲပြောပါရဲ့မောင်လေးစကားနားထောင်တော့ဆရာမစကား
ရှမလက်ခုတ်ကြီးဆိုတာလက်ခုတ်တရားမှာလက်ခုတ်တရားတာလက်ဒီနာဝမှာပေါ့တာရဲ့လည်းမမလို့ဟုတ်မဟုတ်နေရဆိုနေတာတငယ်ချင်းနေပဲလာခါလိုမျိုးကြီးလိုက်ပုံမယ် လို့ရမယ်နာတော့ခွင့်ရမယ်ငါပဲ ဒါဒီနေ့ပဲတင်ခန်းစာယူမလဲအဲ့ဒီဖက်တင်ခန်းစာဒီဖက်တင်တင်ခန်းစာပဲယူဒီမောင်ခွင့် ဒါကြံခဲ့ရနော်ဟမ်ဟေးအောင်ဒီမင်းတို့နေစာယူလာလားအေးလာငါမလေးငါမလေးစာမလို့ရဘူးလေဟုတ်တယ်သူဒိတ်ကြီးစောနေရပဲငါတွေ့လိုက်တယ်ငါတို့ရဆဲမမယ်ရိတ်တော့ရိတ်သူဖြစ်အောင်ငါတို့တခါမှမရိတ်ဘူးလေရိတ်တော့ရိတ်သူဖြစ်အောင်ဆဲရဆဲဖြစ်အဲ့မှာသူ့ဆဲစနာမပြောနဲ့Okay. Okay. ကိုပြချောင်း ငါမလေးကြီးလာရနော်ငါမလေးကတော်တာလို့လိုက်မယ်တော်တာလောက်မှာတဲ့ဟီးဒါမှငါအစ်စ်ထိုင်စားအောင်မောသူတို့ကြီးလာတော့မယ်မင်းအိမ်မမြန်သွားလိုက်မယ် Okay. Okay. နောက်ဖွင့်ဝင်ဘယ်ဖက်ကဝင်ရမှမသိလမ်းရှုပ်တာညူလန်းဆိုတော့အင်းတော့ရွာလည်းမဟုတ်တော့ဘူးမင်းတော့အမမရဒီစေးရုံကြီးမှာလောရမယ်ထင်တယ်ပြောလိုက်တာOkay. So, ဒီနေ့ဆန်ဝစ်နဲ့ပဲပြီးတော့ဆိုဒီလေတို့တော့ဟင်းနေကောင်းချက်ထားမယ်ခဏတော့မအောင်မမမလေးပြောဘာလို့ပြရပါမလဲဆိုတော့ဆိုတလားပြီးတနှစ်ပြီးဟာငါဒီနေ့ငါရဲ့ဆေးရုံချင်ပြီးပြီဆိုတော့ငါမစီပြန်မယ်မရေအေးပြောနေပြန်လာပြီလားအစ်တမစားချင်တော့တထိုင်စားနေလိုက်တော့ငါချက်ပြီးပြီမစားပြီလားစားပြီးရမှကြားလာပါမလေးတော့စားဘာဟိစားကောင်းမှာမိုက်ဝါမိုက်တေပစွန်ကျော်ကြီးအင်ငါတို့မတို့ဟိုပဲစားထားလိုက်ဒီနော်ဖတ်ထုတ်ကျော်အေးဖတ်ထုတ်ကျော်ဆက်ရှင်လို့ဟဲ့ညပစွန်ကျော်တိတ်တေးဆွမ်းပစွန်လေးကိုအဲ့လိုမျိုးကျော်ဟာပဲမိုက်တယ်ဟာကြမိုက်တယ်မနေ့တပိုင်းစီးအောင်ပြန်သွားအောင်မှာအေးသွားလေငါစီအိမ်မှာပဲရှိနေမှာပါဟာအစီအမင်းတော့အမေငါရဲ့စင်ကင်းနဲ့ပဲသွားလိုက်တော့မယ်
Okay. ရောက်တော့မယ်အင်္ဂါအောင်စီယာဒီနေ့အလုပ်တစ်လုံးလုပ်ပြီးလို့ဆိုရင်တော့နားလို့ရပြီနော်လူနံတယောက်လာပြီးပေါ့ဟုတ်ကဲ့ဆီယမလေးလည်းလူနံတယောက်လာပြီးနားလို့ရပါပြီအတင်းက next မှာပဲပြောထားလိုက်နော်ကျွန်တော်ဆက်ဆက်ရှိရတော့ရမယ်ဖက်ဒီရှင်းပြီးပြီဆိုတော့ရှင်းရမယ် Okay ငါဒီစေးအောင်ပိုင်ရဆိုဘယ်ချိန်မှပြင်ရပါ့ဘယ်ချိန်မှပြင်ဆိုတော့ခုပြန်လိုက်တော့မယ်ငါမှငါတယောက်တစ်စိတ်ချโอเคသွားမယ်အိမ်မှာလည်းအခုတယောက်လောက်ငါမရမယ်အင်ဂျီကဒီဗီဒီယိုကိုခုမှစတင်တာဖြစ်လို့ဟုတ်အားပေးကြပါအောင်နော်ဒါအင်ဂျီရဲ့ YouTube channel ပဲဖြစ်ပါတယ် YouTube channel မှာဒီဟာလေးတင်มาဖြစ်ပါတယ်အကယ်၍ YouTube channel လေးကိုလည်းအားပေးကြပါအောင်နော်ဒီ YouTube channel လေးရှိပါတယ် YouTube channel လေးအားပေးကြပါအောင်နော်ဆက်ဆိုင်ကြတဲ့တူရှာငါမစီတနေမယ်မိုင်းကျွန်တော်ပြန်လိုက်မင်းမြင်လိုက်တာဟုတ်တယ်ဒီနေ့အလုပ်ကတော့ပဲအေးပြရမယ်ဒီဗီဒီယိုကတော့ပါပဲဒါတော့ YouTube channel ဖြစ်ပါတယ် bye bye